လူတိုင်းလူတိုင်းမှာကျေးဇူးအချီဆုံးပုဂ္ဂိုလ်တယောက်ကိုရှာပါဆိုလို့ရှိရင်လူတိုင်းလူတိုင်းမှာကိုယ့်ရဲ့အမေဖေဟာကိုယ့်အတွက်ကျေးဇူးရှိဆုံးပဲလို့နံပါတ်1ထားမှာဖြစ်ဘာကြောင့်မိဘကိုကျေးဇူးရှိဆုံးလို့ပြောလို့ရှိရင်ကြွေးတာမွေးတာတွေအသာထားမိဘကလူလောကကိုလာခွင့်ပေးလိုက်တဲ့ကျေးဇူးပဲနော်အခုကိဆိုရင်မိဘတွေကတချို့မိဘတွေဆိုလာခွင့်မပေးဘူးလေကြွတင်ပြီးတော့တားဆီးတယ်မလာရဘူးလာပြန်လို့ရှင်လည်းပဲအမိုက်ပုံးနဲ့ထည့်ပြစ်တာရှိသေးတယ်အဲ့တော့အလာလည်းမခံဘူးလာလို့ရှင်လည်းလွှင့်ပြစ်တာရှိတယ်ပေါ့ခက်ကအဲ့ဒါလိုဖြစ်လာအဲ့တော့မိဘဆိုတဲ့ immigration ကကိုယ်လက်ခံမှလူဟာလူလောကရောက်နိုင်တယ်အဲ့တော့ကိုလူလောကရောက်လာတာဟာမိဘရဲ့ကျေးဇူးပဲဖြစ်တယ်ပေါ့အကယ်၍မိဘကကိုယ်ကိုလက်မခံခဲ့ဘူးဆိုရင်လူဖြစ်ဖို့ရဘလို့မဖြစ်နိုင်မွေးဖွားလာပြီးနောက်ကိုယ်ကိုပြုစုဆောင်ရှောက်မှုမပေးဘူးဆိုရင်လည်းဘလို့မလူဘွားမှကြီးထွားလာနိုင်မှာမဟုတ်ဒါကြောင့်မို့ဣမတ်တလောကတဓတ္တိတာရောဒီလောကကြီးကိုမြင်စေတာပြတာတာမိဘရဲ့ကျေးဇူးဒီကျေးဇူးကဘလို့မတုံ့ဆက်လို့မရဘူးပြန်ဆက်လို့မရဘူးကြွေးတာကိုပြန်ကြွေးလို့ရတယ်ဆောင်းလျှောက်တာကိုမိအိုဖောက်ကိုပြန်ဆောင်းလျှောက်လို့ရတယ်လောကကြီးလူလောကကိုလာခွင့်ပေးတဲ့ကျေးဇူးကိုတော့ဘလို့မကိုယ်ကပြန်ဆက်လို့မရဘူးဒီလိုဆုလို့ရပေါ့နော်ရသော်ဘုရားကမိဘရဲ့ကျေးဇူးကို၃မျိုးပဲခေါ်ထားတယ်၃မျိုးကဘာလို့ဆိုရင်အပါတကဘေးရန်နေမရောက်အောင်ဆောင်းလျှောက်ပြီးတယ်ပောတကကြွေးမွေးတယ်ဣမတ်တလောကတဓာတိတာတော့ဒီလောကကြီးကိုလာခွင့်ပေးတယ်ဆိုဟာအဲ့ဒီဂျေစုပဲအဲ့ဒီဂျေစု၃မျိုးထဲမှာဣမတ်တလောကတဓာတိတာတော့လူဖြစ်ခွင့်ပေးတဲ့ဂျေစုဟာအကြီးမားဆုံးဂျေစုလို့သူတို့ပြောအဲ့ဒါကြောင့်ပြန်ပြီးတော့ဆက်လို့မရနိုင်ဘူးလို့ပြောတာ